ဖေဖော်ဝါရီလ22ရက်နေ့ကမြစ်ကြီးနားမြို့မှာရုတ်တရက်မြင့်တက်ခဲ့တဲ့ AR မြင့်ရေဟာအောက်ပိုင်းကိုဆက်လက်စီးဆင်းလာနေပြီးမြင်းအောက်ပိုင်းဟင်းသရမြို့အထိလက်ရှိရှိနေတဲ့ရေမှတ်တွေထက်မြင့်တက်ခါရုတ်တရက်မြင့်ရေတိုးမှုတွေဖြစ်ပေါ်နိုင်တာကြောင့်မြစ်တောင်တလျှောက်မှာရှိတဲ့ကမ်းနားမှာနေထိုင်သူတွေအနေနဲ့သတိထားဖို့လိုအပ်တယ်လို့မြင့်ရေကြီးလာမှုနဲ့ပတ်သက်ပြီးမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဦးကျော်မိုးကပြောပါတယ်ကချင်ပြည်နယ်မှာအခုနှစ်အညာပူချိန်တွေတိုးနေခဲ့ပြီးရေခဲတောင်တွေအရေးပြောတဲ့အနေအထားကနေမြင့်ရေကျလာတဲ့အနေအထားရှိနိုင်ပြီးမြင့်အောက်ပိုင်းမှာရုတ်တရက်မြင့်ရေတိုးလာတာတွေဆက်လက်ဖြစ်ပေါ်ဖို့ရှိရလို့ဥကြုံမိုးကအခုလိုပြောထားပါတယ်။အဲ့ဒါဒီနှစ်ကတော့ဒီကချင်ပြည်နယ်မှာတော့ဒီနည်းနည်းလေးဟိုဘာပေါ့ဒီအပူချိန်ကတားပြီးတော့အကြမတော်ဘူး။ဟိုရင်နည်းနည်းခဏနေဒီစက်ဆိုင်တော့ဟိုညအပူချိန်ကနည်းနည်းလေးတိုးနေတဲ့အနေအထားရှိတဲ့တကြောင်မလို့အော်ရေတောင်းနေရေပြောတဲ့နေရာနေပြောတဲ့ကြာလာနိုင်တဲ့အနေအထားတွေရှိတယ်ပေါ့လေအဲဒါကြောင့်မို့လဲဒီဆောင်ပြောတဲ့ဒီသူအထက်မှာရှိတဲ့ဆယ်ဒီပေါ့ဒီဆယ်ဆိုရဲဥစ္စာမှာကျွန်တော်နိုင်ငံထဲမှာလဲဟုတ်ချင်မှာဟုတ်မှာပေါ့ဒီတခြားနိုင်ငံရဲ့ဥစ္စာဒီအရာတွေမျိုးကိုဝင်နေချီချီပေါ့လေသူရဲ့အဲ့ဒီဟဲ့နေပြီးတော့မှဟိုဒီပေါက်ထုတ်လိုက်တဲ့အတွက်ကြောင့်လို့ဒီလိုတူလာနိုင်တဲ့အနေအထားလဲဖြစ်နေမှာဟုတ်ပါတော့ဒီရေတိုးလာတဲ့ကြောင်မလို့ရေပေါက်ရေလွတ်လိုက်တာပေါ့ဘဝမျိုးပေါက်ထွက်လာကြတော့မို့ရေလွတ်လိုက်တဲ့အနေအထားမို့လေပြန်နေတော့ရေလွတ်လိုက်တဲ့ကြောင်မလို့ဒီရဲ့ရေတိုးလာတဲ့အနေအထားပေါ့သူ့ရွာတဲ့ရေရွာတဲ့မိုးရေချင်းအရာဆိုရင်တော့အဲ့လောက်ထိတိုးလာနိုင်စရာအကြောင်းမရှိဘူးနော်ဖေဖော်ဝါရီလ22ရက်နေ့ကမြစ်ကြီးနားမြို့မှာရုတ်တရက်မြင့်ရေမြင့်တက်ခဲ့ပြီးခမ်းမန်းကျေ9ပေခန့်အထိမြင့်တက်လာခဲ့ကတောင်ပြင်မှာလောက်ကင်စားတောက်သူတွေအတွက်အခက်အခဲဖြစ်ပေါ်ရတယ်လို့မြစ်ကြီးနားမြို့ AR မြကန်းနားမှာနေထိုင်သူဒေသခံတအူးကအခုလိုပြောထားပါတယ်။ဒီကတဟုန်ထိုးတက်လာတာပေါ့။ဟုတ်။ဟွာပေါ့9နာရီ8နာရီလောက်ကမြစ်စားတက်လာ။အဲ့ဒါနေညနေပိုင်းထိပေါ့ဗျာ။ဒီကမနာဘူး။အာဘယ်နှပီလောက်ဆိုရင်တော့ကျွန်တော်ခမ်းမန်းကြီးပြောရင်တော့9ပီ10ပီလောက်တော့ရှိနေတယ်။ဒီအောက်ထဲမှာလှုပ်ရှားတဲ့လူတွေဆိုတော့ဒုက္ခရောက်တာပေါ့လေ။ဝါလှုပ်ရှားတဲ့လူတွေတို့ဒီဆိုင်ကမ်းဖွင့်ရှားတဲ့လူတွေတို့ပေါ့နော်။ဟိုလေအခင်းလှုပ်ရှားတဲ့လူတွေတော့အဲ့လိုမျိုးတွေ့တာပေါ့လေ။ဖားတော့ဆိုင်ဆိုရင်လည်းခုံကြီးမျိုးသူတို့ပတ်စာတော်တော်လေးငွေကုန်ကြီးကြခံပြီးလှုပ်ထားတဲ့ဥစ္စာဆုံးရှုံးတာပေါ့ဗျာ။ညည်ရည်ကြီးမှုမှာမုတ်တော်အဝင်မှသာဖြစ်နိုင်ပြီးဇွန်ဇူလိုင်ဩဂတ်စ်လတွေမှာသာညည်ရည်ကြီးလေးရှိပြီးဖေဖော်ဝါရီလမှာညည်ရည်မြင့်တက်မှုဟာထူးခြားမှုဖြစ်ပြီးမြေကမ်းနားနေထိုင်သူတွေသတိထားသင့်မှုနဲ့ပတ်သက်ပြီးဦးကျော်မိုးဦးကအခုလိုဆက်လက်ပြောထားပါတယ်။ညည်နားမှာရောက်ပြီးသွားရင်ကျွန်တော်တို့မမော်ရောက်လို့ဆိုရင်သူကတရားခွင်နည်းတော့ပြတယ်။ညည်နားကိုကတော့ဖြစ်လာတယ်။အဲဒီတက်လာတဲ့ညည်ရည်ကသူ့ထင်တော့လည်းမရှိတော့ဘူး။အဲဒီညည်မှာသူကဘောနောက်တော့အဖေရောက်တော့အော်အဖေရောက်ပါလိမ့်မယ်ဒီကားတွေကတော့ဟုတ်ဟာမင်းကားပင်လည်းကိုလည်းကိုပြီးပါမှာဒီကားမှာတက်ရေကကျွန်တော်ဟင်းသလားယူရောက်ဖို့ဆိုရင်13ရက်ကြာတယ်ကြာတဲ့ကြောင့်ဆိုမြို့ရင်းမြို့ရင်းမှာတော့သူကရေတက်သွားတဲ့ကတေးရောက်ပဲရှိမယ်ညရုပ်တရက်တက်လာရင်အချိန်နဲ့ဟိုတို့တင်ပဲမတင်နိုင်ဘူးတော့ကိုကျွန်တော်ကဒီဖုန်းရောတဲ့ဒီညအချိန်နဲ့လည်းကိုထုတ်ပြလိုက်တာပါမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဖေဖော်ဝါရီလ23ရက်နနက်7နာရီထုတ်ပြန်မှုမှာ AR မြင့်ရေဟာဖေဖော်ဝါရီလ22ရက်ည10နာရီခွဲအချိန်တိုင်းထွာချက်တွေအရမြစ်ကြီးနားမြို့မှာ503စင်တီမီတာကိုရောက်ရှိခဲ့ပြီး16နာရီအတွင်းမှာ12ပေခန့်မြင့်တက်ခဲ့ပါတယ်။အဲ့ဒီမြင့်ရေဟာနောက်တစ်ရက်ကနေ3ရက်အတွင်းဗမော်မြို့နဲ့ကတာမြို့တို့မှာ9ပေကနေ10ပေခန့်နောက်3ရက်ကနေ5ရက်အတွင်းမန္တလေး၊စကိုင်း၊ညင်းမူ၊ပဲခူးကူနဲ့ညအူးမြို့တို့မှာ5ပေကနေ6ပေခန့်အထိမြင့်ရေရုတ်တရက်တိုးလာမယ်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်နောက်6ရက်ကနေ17ရက်အတွင်း6၊မင်းဘူး၊မကွေး၊အောင်လန်၊ပြီး၊စိတ်သာ၊ဟင်းသရနဲ့ဇလုံမြို့တွေမှာ4ပေကနေ5ပေခန့်လက်ရှိရေမှတ်တွေအထက်ကိုမြင့်တက်လာနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကနေသတိပေးချက်ထုတ်ပြန်ထားပါတယ်။